ညကိုစောက်ချစ်ရုပ်တော်အခါစောက်ရုပ်ကသိုးနေတယ်အဲအဲဒီကောင်ဒီကောင်တွန်းချတွန်းချအဲမင်းကလိုက်ထိုးနေရမလားပြမထိုးဘူးဘာမှမနေဘူးမင်းကလည်းငါဆိုရင်ကိုအဲ့လိုငါဝမ်းနေလာပြီဗျအဲ့လောက်ကြီးကြမင်းဘယ်မှာတော့အောက်ကြပါပြီပုတ်ပြန်ပြီးစောက်ချစ်ရုပ်ခံရတော့အခါဒီလူကြီးကပြစ်လိုက်တော့ကွာကျော်ဒီပဲငါလုံးမအနေဒီပဲငါလုံးမအနေဒီပဲကွာအေးဘေးကိုမေကိုနွား fuck bro ဒီမှာပဲရေဘူးရေဘူးမိမရေဘူးပြင်သွားတာအားသားဒီရေဘူးပြင်သွားမညာရေဘူးမညာရေဘူးနာကလေးမင်းလူသားစားပြီမင်းလူသားစားဟဲ့ပေးကင်းစို့ moments later ယောနောင်ပြန်ရင်သွားနေတယ်လုံးဟိုရ360ဒီဂရီသွားနေတာမိုင်းကဲကျစင်ဝင်းဦးကဝင်းဦးဘေးတောင်ကြီးတွေ့လာခနန်းသွားသွားတာခနန်းသွားအာစိတ်ညစ်လိုက်တာကွာအဲ့ဒါဘယ်လိုလုပ်ရမှာတော့အဲ့ဒါတွေကိုမတီးဘူးတဲ့ငါမကြဘူးငါမပြောတတ်ဘူးအဲ့ဒါမျိုးကြောက်ဟိုခုံလို့လည်းမရတော့ဘူးနဲ့အဲ့ဒါကြီးကမလုံလုံလားလာဘင်းလည်းမခေါ်ရမှာရေပြုတ်ကြီးကပြက်လိုက်တော့ကွာကျောင်းလီးပဲငါလုံးမအနေငါလုံးမအနေဟာရမလားအဲ့လိုမပြောနဲ့လေကွာဟုတ်ပါပဲရေပြုတ်ရေပြုတ်မိမရေပြုတ်ပြက်သွားတာအားသားလီးရေပြုတ်ပြက်သွားမညာရေပြုတ်မညာရေပြုတ်နာကလေးမင်းလူသားစားပြီမင်းလူသားစားဟဲ့ပေးခြင်းစို့ဘေးရေကမင်းကိုပြန်ဆင်သွားတာကြောက်ရယ်ကွာငါမှဒီမှာတော့နှိမ်ခံနေရတယ်ဆိုမင်းကပါငါ့ကိုထပ်ပြီးတော့နှိမ်တယ်ကြားရသေးတယ်မငိုခြင်းလားဘုရားတားဆရာမကြည့်ဘူးတဲ့ထိုးမလားထိုးရယ်ထိုးအောင်လေထိုးမလားကွာပြောထိုးမလားအနေမကောင်းတော့အေးတည်တည်အောင်းနေဘာလို့လုံးမဲမသိဘူးငါလည်းစောင့်ကြည့်ရုံနေတာอ๋อนี่ท้องจริงของมึงเอาโอเคนี่ก็เผ็ดมาเนาะฮะหมออูเผ็ดมาโคโคบิตัสตาเอ็มพาชิปเนี่ยลดล่ะด้วยล่ะงาไอ้ลูกก้องกูไม่เห็นย่าเราหรอกว่ะดีล่ะลีเว้เกตัวตัวไม่มาตกจาตัวตาไอ้งาหลุดตาหมอด้วยล่ะงาอย่าทิ่นนี่ตะลูนี่กว่าฮะမီးတန်ရဲ့ကန်ဆာကြီးကဘယ်ကဘလိုပြပြရတာလဲအမီးတန်ကို1 2 3ဒါမှမဟုတ် F1 F2 F3 နဲ့ဒါရရတိုင်းမာတီလေးပြောင်းပေးကြည့်ရအောင်အေးတော်သေးရောအချိုးဘတ်ချိုးဘတ်ရောက်ပြီလားအဲရောက်ဒီမှာချိုးဘတ်ဘလိုတက်ဟာစိတ်ကတော့သုံးနေဒီနားမှာနေဒစ်လဲမပြီးတော့เกเรด้วยงาสิสิมะก่อเอาจูบอตชอดิ1นักกว่าหอดิอเนยอกอยาเวตายกินหนูยาไอ้น่ะคัดแฉจี้กูเอ้ยมาคัดล่ะงาชิ้นชอดล่ะไปไว้ไปแล้วเอ้ออ่าตอดๆๆตายไม่ทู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 ตายไม่ทูไม่ทูงาเจซุกันเนี่ยก่อนหมออี้ตายนะไม่เจซุกันอ๋อดูตั้วได้มั้ยล่ะอ๋อดูตั้วมั้ยเลตายนี่ดอกบัวอื้อငါထစ်နေတာကွာငါထစ်နေတာစောက်ပြက်တနာလမ်းကြီးကဖိတ်ထားတာကြီးဖိတ်လမ်းကြီးကကြပိတ်တယ်လားမဟုတ်ဘူးတိုင်ဟိုဘက်မှာလေငါထစ်နေတာကွာအေးအေးအေးလီးဝဲဟာလွတ်လန်းတာတော့လေတော့လေစက်ကုန်စက်ကုန်မေးလိုက်ကြောက်လို့ရောရှောက်သွားနေတာအဲ့အုံးတော့ရကောင်းလုံးအကြီးတယ်။အော်ဟုတ်ကောဟုတ်ဟုတ်ဟုတ်ကဲ့ကောဟုတ်ဟုတ်။ဆောက်ရုပ်ကသိုးနေတယ်။အဲ့အဲ့ဒီကောင်ဒီကောင်တွန်းချတွန်းချ။အဲ့မင်းကလိုက်ထိုးနေရမလား။ပြမထိုးဘူးဘာမှမနေဘူးမင်းကလည်းငါဆိုရင်ကိုအဲ့လိုငါဝမ်းနေလာပြီဗျအဲ့လောက်ကြီးကြ။မင်းဘယ်မှာတော့။အောက်ကြပါလိမ့်။ဟဲ့ငါမထိုးဘူးတကယ်မထိုးဘူး။လူလေเดี๋ยวดูไปดิไฮไลท์มันโดนนะไฮไลท์มันโดนจีซาดล่ะ
အင်းနာလာဗျူလာဗျူအိမ်မှာသမင်းချင်းပဲဗျာဥပြုတ်တံမောက်ချင်းပဲဥပြုတ်တံမောက်တယောက်ကိုနှစ်ဘူးချင်းပဲတယောက်ကိုနှစ်ဘူးအိမ်ပြန်ပါဆက်ယူသွားလို့ရတယ်ဟာ streaming log နဲ့ပတ်သက်ပြီးတော့ဘာတွေပြောလုံးနည်းနည်းလုံး What are you talking? Say English. Hey, okay, great.ကြပါသေးရေကိုအနေနဲ့ပို့ကြလွတ်တက် online ဆော့ပြကြအောင်ချက်ဦးတဲ့အနေကိုပဲလက်ချက်တယ်တဲ့ဈေးများတယ်လူပါပဲဗျာကျွန်တော်တို့ဘွားထီကဘယ်လောက်ပဲထင်နေပါသေးကျွန်တော်ဘယ်လောက်ပဲဒီ game ကြီးကိုစိတ်ညစ်ညစ်ကျွန်တော်ရဲ့ချစ်ပြူဟာတွေတော့ကျွန်တော်အကောင်းဆုံးစူးစမ်းနေမှာအဲ့ဒါလေ view ကွာအဲ့ငါ့ပဲရှိတယ်ငါလက်ခွန်းအဘိုင်းဘယ်ရောက်သွားလဲအဘိုင်းဘယ်ရောက်သွားလဲဟမ်ဘွားလေးသိ you ညာတိုင်းကြီးဖြစ်တယ်ပြောစရာကောင်းလို့ကျေးဇူးပါဗျာဒါမှမလဲချုပ်လူတွေကကျွန်တော်တို့အတိအမှတ်မပြုတ်ဘူးဗျအခုတော့ဝန်းနေနေပေါ့ရှင်မနေနေချီခွေပြဘာလဲဝန်းနေနေရလဲခင်ဗျားတို့ကကျွန်တော်တို့ကမှမချစ်တော့တာဗျာအဲ့အချောင်းတော့လဲဟမ်အဲ့ကျွန်တော်ဝမ်းနေတာပေါ့ကျွန်တော်မမားပါဘူးကျွန်တော်ချစ်ပြူဟာတွေအတွက်ကျွန်တော်စူးစမ်းနေတာဗျဘူကြောင်းနဲ့တိုက်တွဲမစုံနဲ့လက်ကြတယ်တဲ့ဘူကြောင်းအနည်းလည်းပဲမဟုတ်လို့သိတယ်ဒါပေမဲ့တွဲဆော့ပေးရတာပဲတနာပါလားတနာရငါဝမ်းပြပေးပါဗျာတနာရညမင်းကဘာကြီးနဲ့သွားခဲ့တာလို့သမောတယ်လေว่างาเล่ไอ้หยอกเว้ยอะไรกูไอ้หน่าหยอกอ่ะกูจ้าไปฉิดตาเจซูบาเปียเดี๋ยวกูจะคงจี้ได้มั้ยนอกบัวหยอกว่าได้มั้ยหยอกเนกูไล่ชอบฉันเนเพกูหยอกนี่เลยไม่ซึ้งซาบุกเว้ยกูจ้าตะตู้ๆอ่ะหยอกจ่ายไป6ตัวซะเว้ยโทรดาซุลาเนี่ยหยอกแท้ทะชินเลยนี่มั้ยก้องไล่ตากว่าใส่เป็ดผู้ไปแล้วตะเงินจีငယ်ချင်းမေးပဲလမ်းတော့ဟိုတင်ကားကြီးရသွားမှလားယောငါတို့ငါတို့မိခိုးခေါင်းနဲ့ရအောင်ဝင်မလားဟေးယောဘတ်သွားရင်အော်ယောမရဘူးဟေးယောကြည့်အောင်ဝင်ဦးသွားသွားနေတာယောယောနောက်ပြန်ရင်သွားနေတယ်လို့ဟေးယော360ဒီဂရီသွားနေတာကိုနဲ့ဒုတာပါချင်းတော့ရလားရတယ်လေဘလို့ယောနောက်ပြန်ရင်သွားနေတာလို့ကျွန်တော်ဟိုမှာလက်ကျက်မှာလက်ကျက်မှာအေးငါလက်ကျက်မို့လီးရဒီဘက်ပေါ်ကြမေးပေးတဲ့ဝိုင်းကင်းကျစင်ဝင်းဦးကဝင်းဦးဘေးတောင်ကြီးတွေ့လားခနန်းသွားသွားတာခနန်းသွားစိတ်ညစ်လိုက်တာကွာအဲ့ဒါဘယ်လိုလုပ်ရမှာတော့အဲ့ဒါတွေကိုမတီးဦးတဲ့ငါမကြဘူးငါမပြောတတ်ဘူးအဲ့ဒါမျိုးကြောက်ခုံလို့လည်းမရတော့ဘူးနေကွာငါဘွားကွာငါဘွားကိုပြောပြမှာကြီးတယ်ခဏောက်ချက်ပါဦးဟာတာကြီးမရဘူးရောင်ဝိစမုန်းလောက်တာလည်းမရဘူးငါဘွားကိုပြောပြမယ်ဟောကထမ်းတော့ဟာခေကြပါဦးလို့ตาย่าง่าสเปเนี่ยข่มเนี่ยเราอ้งเลียกูง่าลีดอกซ้อมาล่ะกระโดดไปเปียกระโดดๆซอรี่ๆใส่ยันซู้ตัวโหลไอ้เหมียวเราก็ไม่ย้ายยินจี้ดิก็ดาเมทมิ้นชินนี่หุบได้มะล่ะกูอาเป้นี่ล่ะกูอาเป้นี่อ่ะตีกันอ่ะมั้ยวิวาดิซอดากูอาเป้นี่เนี่ยกูเนี่ยชิปอยู่อ่ะดิไอ้ก็ชี้ดิอีเซ่เว้ย A few moments later นี่เปลี่ยนนี่จ้ะเตียวตะเมียวเตียวตะบอกป่วนลีเลิกไปบียันลีเลิกไปมีไหนเนลูกกูไม่ใช่ท้องซาเนี่ยอ่าที่อุ้งเล่จะเมเมกะซาตะตะลงไหนมาหมกดอกเนี่ยงาเทนเนี่ยกูเจ้าอาฉองเนี่ยกูเอาดิคุณน่ะว่าอาฉองเนี่ยก่อนเทนจาได้อยู่ล่ะจ่าล่ะมาจริงๆคาๆเว้ยจริงๆอ่ะชุบเลยโจจีเลยไม่สนละไปบาเนี่ยตายเปียงมั้ยเมเมกะซาโคไม่ได้หรอกบูลูกอ่าโทรจริงไล่ด่ากว่าเบิกออกโทรโทรว่ากันไม่ดีอยู่
မင်းနိုင်ပြီထက်ကောင်းအောင်မဟုတ်တယ်ဟုတ်တယ်လှုပ်လှုပ်လှုပ်ကေးပေးလေးပါလေလှုပ်လိုက်မယ်နော်ချင်းလေးပါလေသွားဆုံမယ်ဒီချင်းဆိုလိုက်လွင်ပြီမယ်မိုက်ပေးဆုံမယ်နင်းမေကသမိုက်ပေးဆုံပါအနေဘာစတဲ့တောက်ကျွန်တော်မပီရအနေကခွေးလို့တောက်တာဟိုပြေဘေးသွားအောင်အဲ့လိုဘေးခံရမယ်မလားမသိပါဘူးကွာဟိုอย่าบ้าอีโหฮ่ายีบามิวตัวดากว่าไตดีบัวดีญาเว้บ่เฟยบ๊ายบายดีบัวดีญาเว้บ่นึกเสร็จเดตะตะကိုတိုင်လာပြီလာကြည့်ပြီကျွန်တော်ချစ်ပြူအားလုံးကျေးဇူးတင်ပါတယ် I love guys see you တာပြောရှင်နဲ့ညာစင်းလေးမှာကိုချစ်တဲ့သူတွေနဲ့ပျော်ရွှင်နိုင်ပါစေပြီးရင်ကျွန်တော်ဖြစ်ချင်တာဖြစ်ပြီးတော့မဖြစ်ချင်တာတွေမဖြစ်ကြပါစေနဲ့လို့အားလုံးဆုတောင်းပေးလိုက်ပါတယ်ကျွန်တော်နောက်ရက်ဒီမှာလည်းပြန်ရှိပါမယ်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးပါ